ကိုရထားတဲ့ character ကိုပိုင်အောင်လုပ်မယ်ဆိုရယ်စိတ်နဲ့အကုန်လုံးကစီးစီးလုံးလုံးနဲ့ကြိုးစားကြထားကြတဲ့ကားလေးပေါ့နော်အဲ့ဒီ teamwork ကောင်းတဲ့ဟာကိုကျွန်တော်ဒီကားမှာတွေ့ရပါတယ်ကားရိုက်ပြီးတဲ့အချိန်အထိကိုကျွန်တော်တို့က item လုံးလုံးမဝဘူးဒါခွန်ဆိုင်ရင်လားကျမလေးပါလိမခွန်ဆိုင်ရင်မင်းမီပါခမရပုံစံကားတွေပြောမလို့ပါလေကျောက်သမီးနဲ့ခမရတော့ဘယ်တော့မှသဘောမတူဘူးဒီလိုငါရိုက်တဲ့ပုံစံမျိုးငါတို့အိမ်မှာလာလို့လို့မရဘူးကွာအန်ကယ်လည်းကျွန်တော်အဲ့ဒီပုံစံလာမပြောနဲ့ဝင်းမင်းဟုတ်ကဲ့ဆရာအဲ့ကောင်တိတ်ရိုင်းလုံးနဲ့ကျွန်တော်အဲ့ဇက်ကောင်ကိုဇရိုက်ကပါအပြင်ကိုပါသွားတာအမှန်တော့ပုံမှန်ပြောတာပဲသူတို့စူးသလိုဖြစ်တာပေါ့နော်ဟောက်သလိုဖြစ်တာပေါ့ထိုင်တာတွေပဲကစအဲ့လိုအဲ့လိုပဲဖြစ်နေဆိုတော့လောင်နေတော်တော်လောင်နေကျွန်တော်ရိုက်ကူးစင်မှာကျွန်တော်တို့မသိတဲ့ပြင်ပမှာလည်းရိုက်ကွင်းနောက်ကွယ်မှာလည်းအဲတခြားပြဿနာတွေလည်းရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်းဇက်ပေါ်မှာစီးမျောပြီးတော့ပူလောင်ရတာရှိတယ်ရာသီဥတုကလည်းပူရဲဝက်တဲ့ဝက်စားတွေကလည်းပူရဲရိုက်ကူးစင်မှာကလေးကကျွန်တော်တို့တော်တော်ကိုလောင်မြဲရတဲ့ကားလေးပါဇက်ကောလည်းလောင်နေဇက်ဆိုတော့လေตาบ่าเลยตาเลยกูเนี่ยตะคู่ชื่อด่ากูญีเนี่ยไม่ย้ายกินเนี่ยตีด่าป่ะเนาะだแม้อภีเนี่ยยောက်ปู่ตะกูญาอย่างแห่ไปช้อล้นเนี่ยกูอภีรู้เมียนกูตั่วก็ตลอดนี้โหจู้ซ่าญีเลยก็เลยโหไม่เมียไม่เมียได้กูอภีรู้ล่ะเว้ยตะแกยเออเมียกวนไปเลยป่ะจนเราก็รอดีแท้มาอุตรโจป่ะเนาะอัตตาจี้เลยมาแมมานะจี้เลยမိသားစုကိုချစ်တယ်မိသားစုအရင်နဲ့ဆိုဘာမဆိုလဲရတဲ့သူစတဲ့ရတဲ့သူပေါ့ဒါလေးကတော့ကျွန်တော်ချစ်ဆုံးသားလေးပေါ့ဒုက္ခကြောဒုက္ခကြောပါဟုတ်ဒုက္ခကြောကကျတော့ဒီမိသားစုကိုအရင်ချစ်တဲ့ကောင်လေးပြီးတော့သူ့ရဲ့ချစ်သူကိုလည်းသူအရင်ချစ်တယ်ပေါ့နော်မိသားစုဂျားရဲ့ဒီအလောင်းလေးကို तू ကလိုက်နှိမ့်ပေးနေရတယ်သူပေါ့ဟုတ်ပါဘူးကိုနီနဲ့ကျတော့အပြင်မှာလည်းခင်တယ်ကမတ်စရီကတော့မိတယ်ပြီးတော့အဖေကြီးလည်းညားတယ်တချို့စင်းနေဆိုဘုံဘုံမျောရတဲ့စင်းနေဆိုအဲဟုတ်တယ်အဲ့လိုတာပါနီယောတာပါနီယောပြောရတဲ့ဟာလေးဆိုရှိန်ကရှိန်ကအဲတခုကောင်းသွားတာကကျွန်တော်ကားမြက်ခင်နဲ့အပြင်မှာရင်းနှီးနေတာအရင်ကောင်းသွားတယ်ရှိန်ကသူရမ်းဆိုးရင်လည်းဘာလို့ဆိုဒီထဲမှာသူကအငယ်ဆုံးဖြစ်တယ်ပေါ့နော်စီနီယာတွေနဲ့သူတယောက်ဆောင်မှာအဲသူမရိုက်ခင်ကလေးသူအရင်ရင်ခုန်နေတယ်စိတ်မပူနဲ့ညီလေးအဆင်ပြေသွားလိမ့်မယ်တချို့ဟာလေးတွေသူကအဲဒီညာဆိုအကိုဘယ်လိုလုပ်အောင်မလဲမရိုက်ရသေးဘူးသူကမေးနေပြီဆိုတော့စိတ်မပူနဲ့အဆင်ပြေသွားလိမ့်မယ်ဆိုပြီးတော့အဲဒါကျွန်တော်တို့ပြီးတော့သူ့ကိုကျွန်တော်တကယ်ကိုချီးကျူးပါတယ်ကျွန်တော်ထင်သားထားတဲ့ကိုသူကပို့ပြီးတော့လုံနိုင်တယ်အရန် force လဲကောင်းတယ်သူလူငယ်ပေမဲ့လေစူးစမ်းပါတယ်ဟုတ်ကုညီကိုခုနပြောသလိုပဲကျွန်တော်ကတခုရှိတာလေကုညီတို့မကူးစုံတော့မချောတော့ကျွန်တော်စီနီယာရေဆိုတော့လေကျွန်တော် ਨੇ တွဲရိုက်တဲ့အခါမှာကျွန်တော်ဒိုင်ယယ်လို့နစ်နေတာကိုသူတို့စောင့်နေရတဲ့အဖြစ်မျိုးကျွန်တော်မလို့ရှင်သူအရန်ဆိုးရင်အဲ့လိုမျိုးကျွန်တော် item ကြီးကိုစောင့်နေဟာဟိုကသူကကြော item မရသေးဘူးသူကကြော dialogue နစ်နေရယ်ဆိုတာကျွန်တော်တခါလုံးမရှိခဲ့ဘူး။ဘာကြောင့်လဲဆိုအိမ်မာရဲကျွန်တော်အဲဘာညကလေးကြက်လာတယ်။သူမနေ့ပြန်ရိုက်မဲ့ဟာသူညကလေးကြက်ကြက်လာ။ဟာဒီကောင် dialogue တွေကရနေပါ။ကျွန်တော်ညလေးကြက်လာ။အဲ့လိုကြိုးစားပါတယ်။ဒီကားထဲမှာပါတဲ့သူတွေကအကုန်လုံးကလေ။ဒီဒုက္ခကြော်တော့အကုန်လုံးကလေ။အဲကိုရထားတဲ့ character ကိုပိုင်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့အကုန်လုံးကစီးစီးလုံးလုံးနဲ့ကြိုးစားကြတာထားကြတဲ့ကားလေးပေါ့နော်အဲ့ဒီ teamwork ကောင်းတဲ့ဟာကိုကျွန်တော်ဒီကားမှာတွေ့ရပါတယ်ကားရိုက်ပြီးတဲ့အချိန်အထိကိုကျွန်တော်တို့က item လုံးလုံးမဝဘူးမပြီးကျင်သေးဘူးအဲ့လိုဖြစ်တာအဲခွဲရမှာလည်းပါတယ်ပြီးတော့ဇက်ကောင်ပေါ်မှာကျွန်တော်တို့စီးမျောနေတာလည်းပါတာပေါ့နော်ဒါတော့ဒီကားလေးရထူကြကြတယ်နော်လောင်တာပေါ့ရိုက်ကူးစင်ကာလမှာတအားလောင်တာဩဟိုကတော့ရိုက်ကူးရဲ့အပြင်ပမှာတော့သူ့ဟာသူဖြစ်ရတယ်သူတို့ကျော်ဖြစ်နေပုံလျှော့ပါဘယ်လိုဖြစ်လောင်ကျွန်တော်အဲ့ဇက်ကောင်ကိုဇရိုက်ကာပါအပြင်ကိုပါသွားတာအမှန်တော့ပုံမှန်ပြောတာပဲသူတို့စူးသလိုဖြစ်တာပေါ့နော်ဟောက်သလိုဖြစ်တာပေါ့ထိုင်တာတွေပဲကစအဲ့လိုပဲဖြစ်နေဆိုတော့လောင်နေတော်တော်လောင်နေကျွန်တော်ရိုက်ကူးစင်မှာကျွန်တော်တို့မသိတဲ့ပြင်ပမှာလည်းရိုက်ကွင်းနောက်ကွယ်မှာလည်းအဲတခြားပြဿနာတွေလည်းရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်းဇက်ပေါ်မှာစီးမျောပြီးတော့ပူလောင်ရတာရှိတယ်ရာသီဥတုကလည်းပူရဲဝက်တဲ့ဝက်စားတွေကလည်းပူရဲရိုက်ကူးစင်မှာကလေးကကျွန်တော်တို့တော်တော်ကိုလောင်မြဲရတဲ့ကားလေးပါဇက်ကလည်းလောင်နေဇက်ဆိုတော့လေအဲ့လိုပဲပေါ့အကိုလည်းဖြစ်တယ်ကိုကကျတော့လူမသိလိုက်တာပေါ့သူတို့ရောသတိထားမိမယ်တူတယ်ตัวตรุจ่อเนี่ยฮะตรุจ่อตัวอ่ะไอ้หลูตาตมีซอเนี่ยตัวอ่ะดิไอ้หลูရှင်ဘတ်တွေအောင်းအောင်အောင်သူခံစားရတာတွေရှိတယ်ဟိုတမီးကထိန်လို့မရအသားရဲ့အမှုကိစ္စပေါ်လာအရင်မိမတွေကပေါ်လာဆိုတော့ไอ้หลู item မှာကျွန်တော်တို့နှလုံးအောင်းအောင်သွားတဲ့ item လေးပါပါနေတယ်သူကไอ้หลูစင်းတော်တော်များများมาလေအဲ့တော့ကျွန်တော်တို့ post လုပ်ရင်းနဲ့ထုတ်ရင်းနဲ့ post အားထုတ်လိုက်တဲ့ညစ်ထုတ်တဲ့အခါမှာကျွန်တော်လေနဲ့နဲ့ပြတ်ပြီးတော့တကယ်ကိုအပြင်မှာไอ้หลูအောင်းအောင်သွားတာလေဖြစ်တယ်အခဏလေးခဏလေးဆိုပြီးတော့အနာတောင်းရတာတွေလည်းရှိတယ်အဲ့လိုလေးကိုကျွန်တော်တို့လုတ်ခရရရာသီဥတုရဲ့ပူတဲ့ဓာတ်လည်းပါပါတယ်ဟုတ်ကျွန်တော်မမဲရဆိုလို့ရှိရင်အဲ့ဆင်ကမပူးစုံတော့ကိုညီရောကျွန်တော်အကုန်လုံးစုံနေဆင်ကျွန်တော်အဲ့လိုမျိုးနှလုံးကစက်တောင်မရိုက်နိုင်တော့အဲ့လိုဖြစ်တယ်ဒီပီးကအရင်စူးသွားတာအဲ့လိုမျိုး
တမျိုးကြီးဖြစ်နေအဲ့ဒါကိုထပ်တော့ကြရတယ်ပေါ့နော်ဟိုတော့ကင်မရာချာချူရင်ချက်တွေရှိလို့ကင်မရာချူရင်ချက်ပဲအဲ့လိုမျိုး light out ပေါ့ focus out ဝါတာဘာညာနဲ့ကျွန်တော်တစင်ပြီးဖို့တော်တော်ရိုက်ရတယ်တော်တော်ရိုက်ရတယ်အဲ့ဒါရရင်တခြားဆက်ခွဲရဖြစ်ဆက်အဲ့ဒါတွေကလည်းများတဲ့ခါကြောင့်တယောက်လောက်ကမရလိုက်တာနဲ့အကုန်လုံးရဖို့အချိန်ကျွန်တော်တော်တော်လေးကိုစူးစမ်းပြီးတော့တစင်ပြီးအောင်တော်တော်ရိုက်ရတယ်ခုနလိုမျိုးလူအဲ့လိုပေါ့တစင်ဟိုမှတ်ဖူးစုံနဲ့ဆိုလဲကျွန်တော်အဲ့လိုပဲအဲနှစ်ယောက်ထဲပြောတဲ့စင်လေးရိုက်ပြီးတော့ပြအဲ့လိုရိုက်ပြီးတာနဲ့တခါတည်းနှစ်ယောက်လုံးပြိုကျသွားတာမျိုးပေါ့ခဏလေးအနာတောင်းရတယ်အဲ့လိုမျိုးလေးတွေရှိရကျွန်တော်ကရိုက်နေနေအောင်ရှက်နေရောလေလေးတိတ်လောက်ရိုက်လိုက်ရကျွန်တော်ကရှက်အရှက်လုံးတယ်ဆောင်နေအဲ့လိုထုံပြီးတော့ဘာဖြစ်လို့လဲရှက်လို့ဆိုတဲ့စင်းကတော်တော်လေးရှက်ပါတယ်ပြန်ပြီးတော့တင်ပြီးတော့ကိုယ့်ဘောပြန်ကြည့်တော့လဲရှက်ဆက်တာဆက်ရှက်အခုထပ်ပြန်ရင်လည်းသူထပ်ရှက်အောင်ပါဟိုပါအိုက်တင်လောက်ရဆိုကျွန်တော်ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဟို romance and trend မှာကဒီလောင်မာမှကျွန်တော်စပြီးတော့ရိုက်ပူးတာအရှိမကျတော့ horror တို့ suspense တို့မှာကျွန်တော်ရိုက်နေတယ်ကျွန်တော်တရုပ်ဆောင်တွေမှာရှိရလေကိုမကျွမ်းကျင်တဲ့ဟာကိုလောက်ရလို့ရှိရင်အဲ့လိုအဆင်မပြေတာလေးတွေရှက်တာလေးရှက်ပါအဲ့သဘောမျိုးပါนี่กูပြောပြရနော်ဟုတ်တယ်သူကတော့ဒီလိုပေါ့အဓိကပေးကျင်တာတော့ကျွန်တော်တို့အလုံးကအတ္တတွေကြီးကြတယ်လေမာမာနာတွေကြီးကြတယ်အညိုအတေးတွေကြီးကြတယ်အဲ့လိုရှိသင့်ရှိတိုက်တဲ့အတ္တမာနာအညိုအတေးတွေလွန်ကဲပြီးတော့ဖြစ်လာပြီတရားနဲ့တရားအပြိုင်လာပြီဆိုရင်မလိုလားအတ္တပြဿနာတွေဖြစ်တတ်တယ်ဆိုတော့ message လေးအဲ့ဒါလေးပေးကျင်တာပါဟုတ်ဇလန်ကခုနကကိုကြီးပြောသလိုပဲဒီအတ္တတွေအများကြီးတယ်မှာဒါပေမဲ့အကုန်လုံးတော့မဟုတ်ဘူးတစုံတစ်ယောက်ကတော့ agent တွေပေါ့အဲအဲ့ဒါကျွန်တော်တခါလုံးမှာအေးချမ်းဆုံးမှသူပဲအပြစ်ကင်းစင်ဆုံးပဲပြီးကျွန်တော်ဒီဟာဒီတိုင်းမှာပြကျင်တာလေလူတွေ dark side ကိုပြကျင်တာလူတွေအားလုံးမှာ dark side ရှိကြတယ်ဗျာအဲ့ဒီ dark side ကိုပြကျင်တာအဲ့ထက်မှမှအဖြူစင်ဆုံးကလေးရတီကလေးပေါ့အဲ့လို dark side တွေကိုတယောက်နဲ့တယောက်ဖော်ရင်းဖော်ရင်းနဲ့အားပြိုင်မှုတွေဖြစ်လာတာဖြစ်လာအဲ့ဒီရဲ့ဆိုးကျိုးကို message ပေးကျင်တာโอเคကျွန်တော်တို့လောင်ကားလေးရာ August 27မနေ့ပြန်ဆိုလို့ရှိရင်မဟာ application မှာစပြီးတော့ပြသတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးရဲ့စူးစမ်းအားထုတ်မှုကိုအဲကြည့်ပေးပါအောင်လို့မြတ်တရားခံပါတယ်ခင်ဗျာအခုလောင် series လေးကိုမဟာ application မှာကြည့်ပေးဖို့အတွက်ကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်